อารมณ์แบบมึงละบ้าถ้าคู่ดอกอาร์เซนอลที่เยออเมริกามาบ้าถ้าอเมริกามามันจะมีเช่นนั้นมาฟูลันเน่กามาบ่เลยส่วนมาแกงเกมาคู่จุนโดคู่เลชิมาอาร์เซนอลไปแต่บ่เลยถ้าโนเวียลานาลีส่วนคู่คู่ดอกนี่ยาวป่วยมาแตงเกจูเล่บ่ทีป่วยนี่นี่เนี่ยบลูซีซีเนี่ยลาจีไปละကျွန်တော်ပထမတော့လီစစ်စတာနာနဲ့အေကွေးပထမဆုံးပွဲလာကြည့်လို့ပဲเนาะလက်မှတ်ခက်ခဲကြောက်ရဲ့ဒီလက်မှတ်ဈေးတက်တာရဲ့အကြောင်းကျွန်တော်ဒီဘွဲကိုရွှေ့လိုက်ပြီးတော့လာကြည့်ပြဖြစ်တာပေါ့เนาะအဲ့ဒါနဲ့အခုနဲ့တိုင်ပင်ပြီးတော့ဒီဘွဲလက်မှတ်မရရအောင်လေလက်မှတ်ဝယ်ကဝယ်ပြီးတော့ပွဲချိပြမအောင်ကြည့်လာပြအောင်ကြည့်မယ်ဆိုရဲ့ကျွန်တော်လှုပ်ဖြစ်ခဲ့တာပါခင်ဗျာဟုတ်ကဲ့ဆိုတော့အခုဒါညီကိုအကိုတခုပြောချင်တာပါလေအခုအော်စလိုကနေလာတယ်ဆိုတော့အခုဘယ်လောက်ကြာလဲဒီကနေဘယ်လောက်ကြာပြီးတော့ဘယ်လောက်အချိန်ပေးရလဲဒီဘွဲအတွက်ကျွန်တော်လင်းလာလင်းရတော့2နာရီလောက်ပဲစီရပါတယ်ခင်ဗျာကျွန်တော်ကပုံမှန်ခီးသွားသလိုပဲပြည်ရင်းမှာခီးသွားသလိုပဲလာခဲ့တဲ့ကြောင့်မလို့ပုတ်ပုတ်ပပနဲ့ဂျက်ကက်လေးတစ်ထည်နဲ့ပဲကောက်ထပြီးလာခဲ့တဲ့အတွက်ဘာမှအပန်းမကြည့်ပါခင်ဗျာဟုတ်ဆိုတော့ဒါကတော့ဒီအော်စလိုကနေဒီညီလေးလာပါလေအခုဒီပွဲမတိုင်ခင်မှာဟိုဘက်မှာလီဗာပူးကတော့ဂိုးပြတ်နိုင်တယ်လေမထင်မှပဲနဲ့မန်ချက်စတာစီးတီးကဟိုဘက်မှာရှုံးနေတဲ့အချိန်တစ်ချိန်တည်းမှာပဲမန်ချက်စတာယူနိုက်တက်လည်းအစောပိုင်းနိုင်သွားတယ်ဆိုတော့ဒီနေ့အာဆင်နယ်ဖူလန်ပွဲပေါ်ညီအနေနဲ့ပွဲမတိုင်ခင်ဘယ်လိုမျိုးညီမိလေဒီပွဲပေါ်ရောစိုးရင်ပူပန်မှုတွေရှိလားစိုးရင်ပူပန်မှုကတော့အဲ့လောက်အများကြီးရောမရှိပါဘူးကိုယ့်ရဲ့လက်ရှိအသင်းခြေစွမ်းကိုတော့အားရနေတဲ့အတွက်ကြောင့်မလို့ဒီခြေစွမ်းကိုဆက်လက်ထိန်းထားနိုင်မယ်ဆိုလို့ရှိရင်တော့ဖူဟန်လိုအသင်းလိုမျိုးကိုနိုင်ခြေတော့ရှိပါလေဖူဟန်တင်းရလည်းနိုင်ခြေရှိရဆိုမျိုးတော့ short drop လို့တော့မရဘူးပေါ့နော် तू ကပထမဒီ9သင်းထဲမှာရှုံးပွဲမရှိရ9သင်းထဲမှာတသင်းအပါဝင်ဖြစ်နေတယ်လီဗာပူးလိုအသင်းမျိုးကိုသေးခံကန်ထားတယ်နယူကာဆယ်လိုမာတဲ့အသင်းကိုလည်းသေးခံထားပြီးတော့ဘရက်ဖို့လိုမာကျော်တဲ့အသင်းကိုအနိုင်ခံထားတဲ့အခါကျတော့ဟို short drop လို့တော့မရဘူးသေချာကန်ရမယ်အထူးသဖြင့်ဟိုဘက်မှာ Manchester City ကလေနှစ်ဂိုးပြန့်နဲ့ရှုံးနေရတဲ့ကြောင့်မလို့ဒီတကယ်လို့သာ Man City ရှုံးခဲ့မယ်ဆိုလို့ရှိရင်ကစားသမားတွေအတွက်ပို့ပြီးတော့ဟိုစိတ်ပန်းဆိုင်ရာအာကောင် energy ပို့ရပြီးတော့ပေါ့နော်ပို့ဖိကစားပြီးတော့တေးသေးချာချာအာယုံစူးစိုက်ကစားမယ်ဆိုတော့ဒီပွဲကအနိုင်ပွဲတစ်ပွဲတော့ဖြစ်လာမယ်လို့တော့ယုံကြည်ပါတယ်ဒါအမှန်တမ်းပြောရင်အကိုလည်းဒါဘောလုံးပွဲ feature ဆိုအကိုတို့ကကြည့်တယ်လေဟုတ်ပို့မှာပေါ့လေ upset ဖြစ်တဲ့ပွဲတွေရှိလားပေါ့လေဆိုတော့ upset ကအခုအရှိကပွဲတွေကိုကြည့်တဲ့အခါမှာ upset ရလက်တွေတွေ့နေရတယ်လေတွေ့တဲ့အခါကျတော့ကိုယ့်ပွဲကဒါ AC ဖြစ်လာမယ်လို့ထင်တာပေါ့နောက်တစ်ခုက London Derby ဆိုတော့ Fulham နဲ့ကအမှန်တမ်းပြောရင်အဲ့လောက်မလွယ်ဘူးပြ London Derby ဖြစ်တဲ့ကြောင့် Mitrovic ကိုကြောက်အောင်မလေနောက် Mitrovic ကအပေါ်ဘောဘောလဲကောင်းတယ်ဒါပေမဲ့လည်းအိမ်ကွင်းလည်းဖြစ်တယ်ဒီဘွဲပြီးဗီလာနဲ့လည်းကန်ရမယ်ဆိုတော့အိမ်ကွင်း2ပွဲဆက်တာနိုင်ခဲ့ရင်15မှတ်ရမယ်ဟုတ်တယ်ဆိုတော့ဒါဟာတော်တော်လေးယုံကြည်မှုရှိတော့အကိုအနေနဲ့ဒီဘွဲပေါ်အကိုကတော့ဒါ confident ရှိတယ်လို့ယုံကြည်တယ်နောက်ဒီ fantasy မှာတော့မှကျွန်တော်ကပထမ De Bruyne ကို captain ပေးတာထင်တာမဟုတ်ဘူးပြ Gabriel Martinelli ကိုပေးလိုက်တာညီကဘာလို့ပေးတာကျွန်တော်က Jesus ကို triple captain ပေးတာပါအဲ့လောက်ထိယုံကြည်ထားတာပါပြီးတော့ကျွန်တော်ကကိုယ်တိုင်လည်းလာကိုင်းထဲမှာလာကြည့်တဲ့ကြောင့်ကျွန်တော်ကဟိုအားရတပွားနဲ့ပေါ့နော် Jesus ကိုအားပေးမယ်သူကိုယ်တိုင်လည်းဂိုးသွင်းမယ် assist တွေရမယ်လို့ကျွန်တော်ယုံကြည်ကြည်ကြည်နဲ့ကိုကျွန်တော် triple captain ပေးပြီးတော့လာကျွန်တော်ပေးတာပါတယ်ခင်ဗျာဆိုတော့ Gabriel Jesus ကအခုဟာ triple captain တော့ကိုက Gabriel Martinelli Brazil ညင်အောင်ပေးထားတာပေါ့လေဒါကတော့အကိုတို့နှစ်ယောက်Emery Quinn မော်လေ Emery Quinn မှာဒါ तू လဲ तू อ่ะလဲအကူကတော့အိမ်ရထွက်လာတာဗောလေဒီညီလေးကတော့ Norway ကထွက်လာတာအခုဒါပြီးရင်တခါတည်းပြန်มาဗောဟုတ်ကဲ့ကျွန်တော်မနက်အစောကြီး flight နဲ့ပြန်ဖို့ပလန်ထားပါတယ်ပြန်လန်ထားပါတယ်ခင်ဗျဟုတ်ဆိုတော့အခုနောက်ထပ်ပွဲစဉ်တွေရောဘာ plan တွေရှိသေးတယ်နောက်ပိုင်းဘယ်တော့ပြန်လာဖို့ရှိလဲကျွန်တော် October ထဲမှာနှစ်ပွဲစတိုက်ဖြစ်တဲ့အိမ်ကွင်းနှစ်ပွဲစတိုက်ဖြစ်တဲ့ Tottenham Hotspur ရဲ့ Liverpool ပွဲရဲ့အဲ့နှစ်ပွဲတော့ကျွန်တော် plan ထားတဲ့ပြင်ုံမှာကျွန်တော်တို့သူးချာချာ Arsenal ဟာ Champion Europa League မှာကျွန်တော်တို့ Norway တင်ရအတင်းတဲ့တင်းဖြစ်တဲ့ဘော်ရိုးနဲ့အုတ်ဆုဆူရကြတဲ့အတွက်ကြောင့်မလို့အိုက်အုတ်ဆုပွဲတွေကိုကြည်နိုင်ဖို့အတွက်လည်းကျွန်တော်လက်မှတ်ကိုအခုတည်းကရှာဖွေနေပါတယ်ရှာဖွေလို့လည်းတွေးထားပါတယ်ခွင့်ကြုံဝင်လို့ရခဲ့လို့ရှိရင်လက်မှတ်ရခဲ့လို့ရှိရင်တော့ဒီ Europa League ပွဲတွေကိုပါကျွန်တော်သွားကြည့်ဖို့ပလန်ထားပါတယ်ခင်ဗျာဘာလို့ဆိုတော့အိုက်ပွဲကစပြီး draw ခွဲတဲ့ကိုကတွေးလိုက်တာဟာ Norway Club ဆိုတော့ Norway ပြည်သက်တယ်နောက် OD ကောအားပေးတဲ့ Arsenal ပြည်သက်တယ်များတာဟုတ်ဆိုတော့ဒါကတော့ excited ဖြစ်စရာဖြစ်စရာအခုတော့ကျွန်တော်အခုရဲ့ပထမဆုံးအခုရဲ့ Norway လာဖို့ထွက်ကြုံပြီဆိုတော့ကျွန်တော်အခုစလိုက်ပါတယ်ဟုတ်တယ်ဟုတ်တယ်အဲ့ဆိုတော့အခုဒါဒီကနေ့ကတော့ Arsenal နဲ့ဒီ Fulham နဲ့ပွဲမတိုင်ဘူးလေအမေရိကန်ကနေတင်ဆက်တာပါဒါကတော့အခုကျွန်တော်တို့ဒီ UK match day ရဲ့ပြည်သက်တွေအတွက်ဒါ Arsenal American မှာ Norway ကလာကြည့်တဲ့တကူးတကလာကြည့်တဲ့ညီလေတွေအတူဒါကျွန်တော်တို့ရဲ့ Arsenal ရဲ့နောက်ထပ်အိမ်ကွင်းဒုတိယပွဲကိုဒါတင်ဆက်မှာဖြစ်ပါတယ်ကြီးစုအားပေးတဲ့ဘလို့ချစ်ပြည်သက်အားလုံးလည်းအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ဆက်ပြီးလည်းအားပေးကြအောင်ပြအားလုံးကျေးဇူးတင်ပါတယ်